ငားလိုက်စမ်းပါ။ကွဲစားဖြစ်တယ်ပြီးတော့ဒီလူတိုင်းကိုခေါင်းမုံဖြတ်တဲ့ပုံစံမျိုးပေါ့နော်အဲ့မှာမှဟိုနောက်တစ်ခုကကြတော့ဟိုလူလိန်ပုံစံမျိုးပေါ့နော်အဲအဲ့လိုပုံစံမျိုးလေးအနေနဲ့ပေါ့ကျွန်တော်ကာရိုက်တာလေးကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့တရုပ်ဆောင်သားပါတယ်ခင်ဗျဒီ credit ကိုကျွန်တော်တို့စပြီးတော့ညှိကြတဲ့အချိန်မှာဟိုဒီလိုမျိုးဟိုကြော်စုရှိမယ်ပြီးရင်အခုရန်လင်းရောက်ရှိမယ် net shine ကိုရှိမယ်ပေါ့ပြီးသွားတဲ့ခါကျတော့မှကျွန်တော်နာမည်ဖြစ်နေလိမ့်မယ်ပုံစံမျိုးကအဲ့လိုမျိုးရှိတဲ့ခါကျတော့ဒါကျွန်တော်အနေနဲ့ကလည်းဒါဟိုကြော်စုပြီးတော့မှကျွန်တော်ဒီလိုမျိုးဟိုကျွန်တော်အဲ့လိုမျိုးလဲထိုးဖို့လဲကျွန်တော်အနေနဲ့ကလည်းဘေးမှာရှိနေတဲ့ညီကိုတွေကိုလည်းအားနာရမယ်ပေါ့နော်နားလိုက်ပါကွာနားလိုက်စမ်းပါကြောက်ကြကြရေမငုတ်နိုင်ပါဘူးကျွန်တော်ကဟိုအမြဲတမ်းပေါ့နော်ဇက်လန်တွေတွေမှာဆိုလို့ရှိရင်ကျွန်တော်ကအေးဆေးဆေးနဲ့အနေအေးတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးတွေပဲတရုပ်ဆောင်ချစ်တာများတယ်ပေါ့နော်အဲ့ဒါပြီးတော့ဟိုကျွန်တော်ကဟိုတခြားဇက်ရုပ်ကာရိုက်တာမျိုးလဲချိန်းကျင်တာပေါ့နော်အဲအားကြောင့်မလို့ဒီတိုးပါဆိုတဲ့ဇက်ရုပ်ကကျွန်တော်ဟိုဟာပေါ့လှုပ်ချင်တဲ့ဇက်ရုပ်ထဲကတစ်ခုပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုအရင်နှောင်းနှားရိုက်ခဲ့ဘူးတဲ့ဇက်လန်တွဲတွေနဲ့ဟိုလုံးဝမတူဘဲနဲ့ဟိုတီးတန့်ခွဲထွက်နေရပေါ့နော်ဟိုအဓိကကျွန်တော်အဲ့လိုမျိုးကွဲစားဖြစ်တယ်ပြီးတော့ဒီလူတိုင်းကိုခေါင်းမုံဖြတ်တဲ့ပုံစံမျိုးပေါ့နော်အဲ့မှာမှဟိုနောက်တစ်ခုကကြတော့ဟိုလူလိန်ပုံစံမျိုးပေါ့နော်အဲအဲ့လိုပုံစံမျိုးလေးအနေနဲ့ပေါ့ကျွန်တော်ကာရိုက်တာလေးကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့တရုပ်ဆောင်သားပါတယ်ခင်ဗျဟုတ်ဟုတ်တကယ်တော့လေမင်းဘဝစိုင်းတာစိုင်းတာမပိုင်သေးရေပေါ့ကအထူးအသေးတရုပ်ဆောင်ဆိုတဲ့ title ကိုဘာကြောက်ထည့်ရလဲဆိုတော့ဟိုကျွန်တော်ရဲ့အရှိမကဒါတခြားဇက်ရုပ်တွေလည်းရှိတယ်ပေါ့နော်ပြီးတော့ဟိုတာချောဆိုတဲ့ကိုကျော်စုလည်းရှိတယ်အဲ့ဒီမှာမှဒါကျွန်တော်တို့တွေအနေနဲ့ကကြတော့ဒါတာချောနဲ့ဟိုတာချောတရုပ်ဆောင်မဲ့ကိုကျော်စုနဲ့ကျွန်တော်တို့နဲ့ကကြတော့အမဒီဖို့ဇက်လန်တဲ့မှာကကြတော့ဒါ senior အချင်းချင်းတစ်ခုမှရှိတယ် level တစ်ခုမှရှိတဲ့ပုံစံဖြစ်တယ်ပြီးသွားတဲ့ခါကျတော့ဒီဇက်ရုပ်မှာကဟိုပေါ့အဓိကဒီရှင့်ကလေးဆိုတဲ့ဇက်ရုပ်ရဲ့နောက်တစ်ခုကကြတော့မမောင်တန့်ဆိုတဲ့ဇက်ရုပ်အနေနဲ့ကြတော့လေဒါသူ့မှာလဲဇက်ကောင်တစ်ခုစီရှိနေအခါကြတော့အဓိကဟိုဘယ်လိုဖြစ်ဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ senior တွေဒါနေရာ credit name မှာနေရာသာယူရမယ်ဆိုလို့ရှိရင်ဟို junior လေးတွေအနေနဲ့ကြတော့ဟိုသူတို့ဘလောက်ပဲစူးစမ်းအနောက်မှာပဲရှိနေမယ်ပေါ့နော်အဲအဲ့ဒါကြောင့်မလို့ဟိုကျွန်တော်ရဲ့ဇက်ရုပ်နေရာမှာလဲဘယ်သူပဲတရုပ်ဆောင်ဆောင်အဲ့လိုမျိုးအထူးအသေးတရုပ်ဆောင်ဆိုတဲ့တိုက်တဲ့ဟိုထိုးကျင်လဲထိုးလိမ့်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလဲဒါ producer နဲ့ဒါ director ကိုကျွန်တော်ကိုယ်တိုင်ကတောင်းဆိုပြီးတော့ကျွန်တော်ကိုတော့ဒါအထူးအသေးတရုပ်ဆောင်အနေနဲ့တော့ credit တွေတော့ထိုးပေးပါဆိုပြီးတော့ကျွန်တော်ပေါ့အဓိကဘယ်လိုလဲဆိုတော့ဟိုပါဝင်ပြီးတော့တရုပ်ဆောင်မဲ့ညီကိုတွေနဲ့ဟိုကျွန်တော်အဲ့လိုမျိုးနေရပေါ့နော်နေရကအဲ့လိုမျိုးဟိုတန်တန်းတန်းမှာအဲ့လိုမျိုးပေါ့ဟိုတချို့တွေကကြတော့အဲ့လိုမျိုးနေရတွေပါတယ်အဲ့လိုမျိုးတချို့အဲ့လိုမျိုးရှိတာတွေပါရှိတယ်ဆိုတော့ဟိုကျွန်တော်အနေနဲ့ကလည်းဟိုအဓိကဒီဇက်ကားကဒီ producer ကိုယ်တိုင်ကပေါ့နော်ဒီဇက်ရုပ်ကိုဟိုကျွန်တော်နဲ့လိုက်တယ်လို့ပြောထားတယ်ဆိုတော့ဟိုကအဲကျွန်တော်ကဟိုအဓိကတရုပ်ဆောင်မဲ့လုပ်ပြချင်တာပေါ့နော်အဲအားကြောင့်မလို့ဒါဒီကားထဲမှာဒါအထူးအသေးတရုပ်ဆောင်ဆိုတော့တိုက်တယ်လေးကိုကျွန်တော် credit ထိုးခိုင်းလိုက်ရတာပါခင်ဗျဟုတ်ဟုတ်ဟိုကျွန်တော်တို့မှာကဒီပေါ့နော်ဟိုက contract ရဲ့ rule အရာဆိုလို့ရှိရင်ကျွန်တော်တို့မှာကဒါဟိုစာချုပ်ချုပ်တဲ့ဟိုနေရာလေးရှိတယ်ပေါ့နော်ကျွန်တော်တို့စာချုပ်ချုပ်တဲ့နေရာလေးရှိတယ်ဒါကတော့ဟိုကျွန်တော်တို့ပြောပြတော့ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ထုတ်ထားတဲ့နေရာနဲ့ကျွန်တော်ကဟိုပေါ့ဟိုဇက်ရုပ်ကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးလေးတွေတော့ regress လုပ်ပြီးတော့ကျွန်တော်ရိုက်တာတော့ရှိတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့လိုမျိုးဟိုရိုက်တဲ့အခါကျတော့ကျွန်တော်တို့လည်းပို့ပြီးတော့ဟိုအစ်စ်တစ်တည်းလည်းအမြဲတမ်းဖန်တီးဖြစ်တယ်ပြီးတော့ကျွန်တော်ကိုကြည်နေတဲ့ဒါကျွန်တော်ကိုအားပေးနေတဲ့ပရိသတ်တွေအနေနဲ့လည်းဒါဟိုပေါ့နော်ဘယ်လိုပြောရမလဲဆိုတော့ဟိုသူတို့တို့လည်းအသည့်တွေဖြစ်စေခြင်းနဲ့ပေါ့နော်ဟိုကျွန်တော်ဟို the sign of love ကနေအခုပြီးခဲ့တဲ့ suit down ထိရကျွန်တော်ဟို character ပေါင်းစုံကျွန်တော်တရုပ်ဆောင်ခဲ့ပြီးွားပြီပြီးွားရင်ဟိုကိုကိုကြီးဆိုလဲဒါຫນွေလင်ညားရဲ့လာမေမှာဆိုလဲကိုကိုကြီးဆိုပြီးတော့လဲကျွန်တော်တရုပ်ဆောင်ခဲ့ပြီးွားပြီဆိုတော့အခုကားမျိုးလေးနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုအမြဲတမ်းဟိုပေါ့နော်ဟိုအသည့်ဖြစ်နေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဟိုအဓိကကဘာလဲဆိုတော့ဟိုဒီ credit ကိုကျွန်တော်တို့စပြီးတော့ညှိကြတဲ့အချိန်မှာဟိုဒီလိုမျိုးဟိုကြော်စုရှိမယ်ပြီးရင်အခုရန်လင်းရောက်ရှိမယ် net shine ကိုရှိမယ်ပေါ့ပြီးွားတဲ့ခါကျတော့မှကျွန်တော်နာမည်ဖြစ်နေလိမ့်မယ်ပုံစံမျိုးကအဲ့လိုမျိုးရှိတဲ့ခါကျတော့ဒါကျွန်တော်အနေနဲ့ကလည်းဒါဟိုကြော်စုပြီးတော့မှကျွန်တော်ဒီလိုမျိုးဟိုကျွန်တော်အဲ့လိုမျိုးလဲထိုးဖို့လဲကျွန်တော်အနေနဲ့ကလည်းဘေးမှာရှိနေတဲ့ညီကိုတွေကိုလည်းအားနာရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကားလေးကကြတော့ဟိုအဖက်ဟိုပါကျွန်တော်တို့ဒါကိုဗစ်ကာလမှာပေါ့နော်ကျွန်တော်ကိုဗစ်ကာလမှာဒါကျွန်တော်တို့ပင်တရမှာရှိနေတဲ့အချိန်မှာဟိုစီစဉ်ပြီးတော့ရိုက်ဖြစ်တဲ့ကားလေးဖြစ်တယ်ပေါ့နော်အဲ့ဒီခါကျတော့ကျွန်တော်ကလည်းဇက်လန်ကိုဖတ်တယ်ဇက်လန်ကလည်းကျွန်တော်တို့လည်းအရန်ကြိုက်တယ်ပြီးတော့ producer ပြီးတော့ကျွန်တော်တို့ talent management center ကဒါမမစ်သူဆိုးပေါ့เนาะ manager ကိုယ်တိုင်က
ဒါကျွန်တော်တို့ဒါရိုက်စေချင်တယ်ပေါ့နော်ရိုက်စေချင်တဲ့အတွက်ကြောင့်ကျွန်တော်လိုက်ခံပြီးတော့ရိုက်ကူလိုက်တာပဲဟုတ်ကဲ့ပါတင်ကြတာတော့ကျွန်တော်ကဒီကားမှာအထူးဧည့်သည်တရုတ်ဆောင်ဆိုပြီးတော့တိုက်တယ်တာထိုးတယ်ခရက်ဒစ်တာထိုးတယ်ဒါမဲ့ကျွန်တော်အပိုင်းနှစ်ကနေကျွန်တော်စက်သိန်းပိုင်းထိကျွန်တော်ပါတယ်ပေါ့နော်ဟိုပေါ့ဟိုခဏတစ်ဖြုတ်လာတဲ့ဧည့်သည်တော့မဟုတ်ဘူးပေါ့ဟိုဟိုအခုဆိုရင်ဒါပြိသက်တွေကလည်းဒီကားလေးကိုကြည့်နေတဲ့အချိန်မှာဟိုဇက်တက်ဇက်လုံးကိုဟိုဘဒူဘလိုဘလိုမျိုးပေါ့နော်အဲ့လိုမျိုးမှွေမှွေမှွေမဲ့ပုံစံမျိုးပေါ့နော်အဓိကကျွန်တော်လုတ်ပေးမှဟိုကျွန်တော်လုတ်ပေးနိုင်မှကျွန်တော်လုတ်နိုင်မှဒီနေရာမှာရိုက်တဲ့ဟိုဘယ်တရုတ်ဆောင်မဆိုလုတ်ပေးနိုင်နေဆိုရင်ဒီတစ္ဆာကတော်တော်လေးကိုအဆင်ပြေတယ်ပေါ့နော်ဘာလို့ဆိုတော့ရွာမှာရှိနေတဲ့ဟိုဒီတားချောဆိုတဲ့ဒီကိုကျော်စုကဟိုကျွန်တော်ဟိုအရင်ကျွန်တော်အဲ့လိုမျိုးအမြဲဟိုအမြဲကျွန်တော်မှအဲ့လိုမျိုးကောက်ကျစ်တဲ့ပုံစံဖြစ်လေကိုကျော်စုတက်ကိုပို့ပြီးတော့ဟိုလို focus ပို့ထားမိလေပေါ့နော်ကျော်စုတနာဖို့ကောင်းလေကျွန်တော်ကိုပို့ပြီးတော့မုံမဲ့ပုံစံမျိုးဖြစ်တဲ့ခါကျတော့နှစ်ဦးနှစ်ဖက်ကဟိုကျွန်တော်တို့အနေနဲ့ကဟိုဘာမှဟိုညီကိုနှစ်ယောက်ကလည်းဘာမှပြောစရာမလိုဘူးပေါ့နော်နောက်ပြီးတော့ဟိုတွဲဖက်ပြီးတော့တရုတ်ဆောင်ခဲ့တဲ့ဒါမြတ်သူတို့နောက်ညီမလေးဟိုဟာမေတ္တကျော်တို့ရှင်မင်းဆက်တို့နောက်မူမခမေတို့ဆိုတာကလည်းဒါကျွန်တော်တို့နဲ့ကရုံကဒါညီကိုမောင်နှမကြီးပဲဖြစ်နေရဆိုတဲ့ခါကျတော့ဟိုကျွန်တော်တို့ကလည်းဟိုပြောပါလေဟုတ်ကဲ့ပါခင်ဗျာဟုတ်ခင်ဗျာကျုပ်တို့ချွေးရောင်းမဆက်နိုင်သေးဘူးချွေးတဲ့ဘေးကတော့ဟာလာဒီတော့မြေညော်ရမယ်နော်မကြောက်ဘူးလားဒီကကြီးမှာပရိသတ်မုံရင်အဲ့ဒီ character ပိုပေါက်လေပဲအဲ့ဘာဖြစ်လို့လဲဆိုတော့တိုးပေါက်မုံတာမုံရင်လည်းအဆုံးထိမုံအောင်လုပ်ရမယ်အဲ့လိုမျိုးကျွန်တော်တို့ဆရာကြီးသင်ပေးတယ်ပေါ့နော်ဒါတရုတ်ဆောင်ဖြစ်တဲ့အတွက်ကြောင့်တဒန်လုံးတရုတ်တူပါမယ်အဲ့လိုဟိုလုတ်ပြီးဟိတ်ဆိုလို့ရှိရင်လည်းပြက်ပြက်သားသားလုတ်ပြရမယ်အဲ့လိုမျိုးအဲ့ဒီထဲမှာကျွန်တော်ကကိုတိုးပါဆိုတဲ့ဇက်ကောင်ရဲ့ဟိုကိုရဲ့ပင်ကိုပုံစံမျိုးနဲ့ပြန်ချိန်တာပေါ့ဟိုကျွန်တော်ဘယ်လိုမျိုးဟိုပြန်ပြီးတော့လှုပ်လို့ရမလဲပေါ့နော်အဲ့လိုမျိုးဟိုသူ့ရဲ့ဒီအဆက်ရဲ့အသွာလာပေါ်မှာမူတည်ပြီးတော့ဟိုကျွန်တော်နည်းနည်းလေးကျွန်တော်ရဲ့ကိုယ်ပိုင် creation ရှိတာပေါ့နော်အဲ့ဒါမျိုးကြတော့ဟိုကျွန်တော်ဘာနဲ့ကျွန်တော်ပြန်ပြီးတော့ဘယ်လိုလှုပ်လို့ရမလဲဆိုတဲ့အပိုင်းကိုကျွန်တော် director နဲ့ကျွန်တော်တို့ pre အဲ့လိုမျိုး production တော့နော် pre production လုပ်နေတဲ့အချိန်လေးပိုင်းမှာကျွန်တော်တို့အဲ့လိုမျိုးဒီထပ်ပြီးတော့ဟိုကြောင်ဆွေးနေတယ်ပြရခါကြရင်ဒါဒီတိုင်းလေးပဲနေပါအဲ့လိုမျိုးဆိုအဲ့လိုမျိုးသဘောကျပါတယ်ဟုတ်ကျွန်တော်လုတ်ချင်တဲ့ character တွေအများကြီးကြံသေးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒီခေတ်မှာကျွန်တော်အခုဟာ Vans ပေါ့နော် Van Villain ပေါ့နော်အဲ့လိုမျိုးအဲ့ဒီ Villain ပုံစံမျိုးမှဟိုထပ်ပြီးတော့ဟိုတရုတ်ဆောင်နေအနေနဲ့ဟိုဘယ်လိုပြောရမလဲဆိုတော့ရိုက်ဖူးကြမှာပါအကုန်လုံးကလည်းဒါဟိုတရုတ်ဆောင်ဖြစ်တယ်ဆိုလို့ရှိရင်တော့အကုန်လုံးဟို character ပေါင်းစုံသွားရတာဆိုတော့ဟိုကျွန်တော်ကအဲ့လိုမျိုးဟိုဘယ်လိုပြောရမလဲဆိုတော့ဟိုရိုက်ချင်တဲ့စိတ်နဲ့ပဲပေါ့နော်အဲ့လိုမျိုးအကောင်းဆုံးဖြစ်အောင်တော့တရုတ်ဆောင်နေဒါပေမဲ့ရိုက်လိုက်တဲ့အချိန်တိုင်းမှာ director ရော assistant director တွေရောအကုန်လုံးကဟိုကျွန်တော်ကိုဟိုသဘောကျတယ်ပေါ့နော်သဘောကျတယ်ဟိုအရင်လဲဟိုမိုက်တယ်ပေါ့နော်အဲ့လိုလည်းပြောတယ်ဆိုတော့ကိုအော်ငါအဲ့လိုမျိုးလုတ်ခဲ့မိလားအဲငါအဲ့လိုလုတ်လိုက်တာလားအဲကိုရိုက်ပြီးမှရိုက်ပြီးမှပေါ့နော်အဲ့လိုမျိုးပြန်ပြီးတော့ဟိုကိုတွေးမိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒီရက်တွေတုန်းကဆိုလို့ရှိရင်ကျွန်တော်ကိုကျော်စုတို့နဲ့ကျွန်တော်နဲ့အရန်ခင်နေဆိုရင်တော့ကျွန်တော်အဲ့ဒီတော့ပင်တရားမှာသွားနေရဆိုတော့ကျွန်တော်အဆောင်နေရလေအဆောင်မှာနေပြီးတော့ဒါကျွန်တော် Forever Group ကဒီလိုမျိုးကျွန်တော်တတ်မှတ်ထားတဲ့အဆောင်တွေရှိရပေါ့အဲ့တော့သူ့အခန်းကိုအခန်းရှိရကျွန်တော်အခန်းတော့မကူအဲ့တော့တားကြောနဲ့ကျွန်တော်ကအမြဲတမ်းချိတ်ချိတ်နေရမှာပေါ့ဆိုတာအမှလက်ဆိုင်ကိုနေရကြတော့ဒါကျွန်တော်နဲ့ကတော့ကျွန်တော်တို့အခန်းတူဒါအခန်းပေါ်ပေါ့ဒါညီလေးနဲ့ကြတော့အခန်းပေါ်ဖြစ်သွားတဲ့ခါကျတော့လက်ဆိုင်ကလည်းဒီကားထဲမှာဆိုလို့ရှိရင်ကျွန်တော်ရဲ့ဟိုကျိုးစဲရကားမဲ့ရုပ်သေးရုပ်ပုံစံမျိုးဆိုတော့အဲ့ဒါကြတော့ပို့ပြီးတော့အဆင်ပြေသွားတာပေါ့ဟုတ်ကဲ့ပါဟုတ်ကို့အိမ်နေရကြံဘဲချင်းရိုက်ချက်ချက်ပါကွာတေးစားတာတကူကတော့ဖုံးချိန်ခန်းကြီးကိုကြည်နေရတဲ့ဟာတော့မဟုတ်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်ဖုန်းရှင်ကကိုမြင်နေဆိုရင်ကျွန်တော်အဲ့လိုမျိုးဟိုခန့်ခန့်ကြီးပေါ့နော်အဲ့လိုမျိုးခန့်ခန့်ကြီးနဲ့အဲ့လိုမျိုးပဲမြင်ကြတာဆိုတော့ဒီကားမှာဆိုရင်ကျွန်တော်ကအဲ့လိုဟိုဘယ်လိုပြောရမလဲဆိုတော့ကိုယ်မစားရုံတမယ်ပဲအဲ့လိုမျိုးအဲ့လိုကိုယ်တော့တိတ်မစကိုယ်စားပြီးတော့အဲ့လိုတော့တရုတ်တော်မဆောင်တော့ဘူးပေါ့နော်အဲ့ဒီမှာအဲ့လိုမျိုးနှာခမ်းမွေးအစင်နဲ့ရိုက်တယ်သပင်ကိုနည်းနည်းရှိရှိကိုအဲ့လိုလှန်စီစီလေးလူးပြီးတော့အဲ့လိုမျိုးလှန်ဖီးထားတဲ့ပုံပေါ့ပြီးတော့ကျွန်တော်ဝင့်နေကြပုံစံမျိုးလည်းမဟုတ်ဘူးဂျင်ပေါင်းမီတွေဆိုလည်းအပွားတွေအဲ့လိုပုံစံမျိုးတွေနဲ့ခါကြတော့ပြိသက်တော့အမြင်တော့ဆမ်းမယ်လို့တော့ထင်တယ်ပေါ့နော်ဟုတ်ဟိုအဓိကကတော့တေချာတို့ကတော့ဒီတစ္ဆာကားကိုကြည့်ရင်တော့တယောက်ယောက်ကတော့ကျွန်တော်တော့မုန်းကြမှာပဲပြိသက်ထဲမှာတော့တယောက်ယောက်ကတော့ကျွန်တော်မုန်းမှာပဲဘာဖြစ်လို့ဆိုတော့ဟိုသူတို့ကဒီတစ္ဆာဆိုတဲ့ဇယုတ်ကိုပဲသူတို့ကကြည့်ပါလေနာဖုန်းရှင်ခန့်ကိုသူတို့ကကြည့်မှာတော့မဟုတ်ဘူးဒီကားမှာဘာလို့ဆိုတော့အဲ့တော့ကိုကျော်စုရဲ့ fan တွေကိုလည်းအခုဒီထဲကနေတောင်းပန်လာတယ်ကျွန်တော်မမုန်းပါနဲ့လို့ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲကျွန်တော် interview ကိုအခုမှဒါပထမအဆုံးစဖြေတာပေါ့နော် MC ကြောက်လေကျွန်တော်ဖုန်းချိန်ခံဆိုတာ MC ကြောက်လေကျွန်တော်ပို့ပြီးတော့
ဟိုပြိတက်ကပို့ပြီးတော့တတိထားမိတဲ့အပိုင်းမှာလည်းရှိခဲ့တာပေါ့เนาะပြီးရင်ကျွန်တော်ဟို series ကအခုတစ္ဆာပြီးရင်နောက်ထပ်ဒီ series တစ်ခုရှိမယ်ပေါ့เนาะအဲ့ဒါကြတော့ဒီ2023မှာပဲပြပစ်ဖို့များတယ်ပေါ့เนาะအဲ့ဒါကြတော့အဖြူအောင်တက်ဂရိတ်ဆိုတဲ့ကားပဲပေါ့เนาะအဲ့ဒီကလေးကတော့ဒါတက်ဂရိတ်ဟိုကျွန်တော်တို့ဒါ2000ခုနှစ်ပေါ့เนาะ2000ခုနှစ်လားမသိဘူးအဲ့ဒီကိုပြန်သွားကြမှာဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလည်းပို့ပြီးတော့ဟိုစိတ်ဝင်စားရတယ်ဘာလို့ဆိုတော့တချိန်လုံးသားတက်ခဲ့တဲ့ဒါចောင်းတက်ကတူចောင်းနေလို့เนาะအဲ့ဒါ state ဘွားတွေကိုပြန်သွားပြီးတော့ဆယ်တန်းဘွားတွေပါပြန်သွားရမှာဆိုတော့အဓိကမှာတော့ကျွန်တော်ကတော့ចောင်းဆယ်ရပေါ့ဒါပေမဲ့ចောင်းဆယ်ရကလည်းဒါဟိုပြားရည်အိုင်လုံးသားចောင်းဆယ်ရပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့ဒီကားမှာဘယ်လိုចောင်းဆယ်ရမျိုးလဲဆိုတာကတော့ဒီကားလေးလွှင့်တဲ့ခါကျရင်လည်းထပ်ပြီးတော့အားပေးပါဦးလို့ပြောချင်ပါတယ်ဟုတ်